皆さんこんにちはအားလုံးပဲမင်္ဂလာပါအခုဒီဗီဒီယိုလေးကကြတော့အချိန်ကြီးအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်じゃあ皆さんဟာကျွန်တော်ရှာနဲ့ဆက်လိုက်ကြရအောင်မိနစ်လေးကိုရှင်းသွားမယ်နော်မိနစ်က4အောင်ပါနော်4ဆိုတာမိနစ်ကိုခေါ်တာဖြစ်ပါတယ်အဲ့တော့1မိနစ်ဆိုရင်ဘယ်လိုတန်းထွက်မလဲ1ပုံစအသေးလေးနဲ့တန်းဆောင်ထွက်မယ်1ပုံဆိုတာ1မိနစ်2မိနစ်ဆိုရင်နီ4 2မိနစ်3မိနစ်ဆိုရင်3ပုံဖြစ်သွားရင်တော့ပြန်ပြီးတော့3ပုံ4မိနစ်4ပုံ4မိနစ်4ပုံ5မိနစ်9ပုံ5မိနစ်9ပုံ6မိနစ်10ပုံပြန်ဖြစ်သွားပါတယ်6မိနစ်ဆိုရင်10ပုံ9မိနစ်9ပုံ9မိနစ်9ပုံ10မိနစ်8ပုံပြန်ဖြစ်သွားရင်နော်ပုံ10မိနစ်8ပုံ9မိနစ်9ပုံ9မိနစ်9ပုံအမှ10မိနစ်ကြာတော့10ပုံ10ကိုစအလေးနဲ့တန်းဆောင်ပြီးထွက်မယ်ပြီးပုံ10ပုံဆိုတာ10မိနစ်ကိုခေါ်တာဖြစ်ပါတယ်ရမလားပြီးနောက်တစ်ခု17မိနစ်ကို10ပုံ1မိနစ်က1ပုံ10က10ဆိုတော့အဲ့တော့17မိနစ်ဆိုတော့10ပုံဆိုရင်17မိနစ်17မိနစ်ဆိုရင်10ပုံအဲ့တိုင်းပဲအဲ့အပေါ်က formula အတိုင်းပဲ13မိနစ်ဆိုရင်13ပုံအတိုင်းလေးတွားရအောင်ပါပဲအဲ့တော့ဘယ်နှမိနစ်လဲလို့မေးချင်ရင်နန်းပုံနဲ့မေးပါတယ်ရမလားရမလားအဲ့ဆိုရင်ဒါမိနစ်လေးတွေကိုအတန်ထွက်တာလေးတွေကိုပြီးသွားပြီအဲ့တော့ကြည့်အောင်နောက်တစ်ခုကဘာလေးလဲကြည့်နိုင်တွေကိုဘယ်လိုတန်ထွက်မလဲ17နိုင်ကိုဘယ်လိုတန်ထွက်မလဲကြည့်အောင်1နိုင်ကို一起ကြည့်2နိုင်ကို2ကြည့်3နိုင်ကို3ကြည့်4နိုင်ကိုရော့ကြည့်မှတ်ထားမယ်ရော့ကြည့်လို့ပဲတန်ထွက်ပါတယ်ယွန်းကြည့်လို့လည်းမထွက်ဘူးရှီကြည့်လို့လည်းမထွက်ပါဘူးရော့ကြည့်လို့ပဲတန်ထွက်ပါမယ်5နိုင်ဆိုရင်ကော့ကြည့်6နိုင်ဆိုရင်ရခုကြည့်9နိုင်ရှီချီကြည့်အမှ9နိုင်ကိုရှီချီကြည့်ပဲသုံးပါမယ်နာနာကြည့်လုံးဝမသုံးပါဘူးပြီး10နိုင်ဟာချီကြည့်9နိုင်က2မျိုးစလုံးသုံးတယ် Q ကြည့်လည်းသုံးတယ်ခုကြည့်လည်းသုံးပါတယ်10နိုင်ဂျူးကြည့်10နိုင်ဂျူးကြည့်17နိုင်ဂျူးအချီကြည့်17ဖြစ်တဲ့အတွက်ကြောင့်ဂျူးအချီနောက်ကနိုင်ဆိုတော့ကြည့်လေးထည့်လိုက်အောင်မယ်ဂျူးအချီကြည့်12နိုင်ဖြစ်တဲ့အတွက်ကြောင့်12ကိုအရင်ရွတ်လိုက်ဂျူးနီဆိုရင်12နိုင်ဆိုတော့ကြည့်အဲ့တော့ဂျူးနီကြည့်ဆိုရင်12နိုင်ဖြစ်ပါပြီအဲ့တော့ဘယ်နှနိုင်လဲလို့ကိုမေကိုမေးချင်ရင် question was လေးကနန်းကြည့်ရမလားဒါမှမဟုတ်အဲ့တော့ဒီ12နိုင်ပဲရမယ်လို့ထင်ပါတယ်အဲ့ဆိုနောက်တစ်ခုကိုသွားကြရအောင်နောက်တစ်ခုကအသက်တွေနော်အဲ့တော့အချိန်မှာနိုင်ရောမိနစ်ကောပြီးသွားပြီဖြစ်တဲ့ကြောင့်ဒါကကြတော့အသက်အရှည်အတွက်ကိုရှည်တွက်တဲ့ဟာလေးကိုပြပေးတာဖြစ်ပါတယ်ဆိုင်ဆိုတာနှစ်အသက်ကိုပြောတာပါတစ်နှစ်နှစ်သုံးနှစ်ကလေးတွေလူတွေရဲ့အသက်တွေခေါ်တာဖြစ်ပါတယ်အဲ့တော့သွားကြည့်အောင်တစ်နှစ်ဆိုရင် it's sign ရဲ့ e ကိုပေါင်းပြီးတော့တန်ထွက်မယ်နော် it's sign it ကစအသေးလေးတဲ့အတွက်ကြောင့်တန်ဆောက်ထမယ်ပြီးရင်နောက်က sign it's sign ဆိုတာတစ်နှစ်ပြီးရင်နှစ်နှစ်ဆိုရင် ni sign 3နှစ်စမ်းဆိုင်4နှစ်ယွန်းဆိုင်လို့မထွက်မယ်ရှိဆိုင်လို့မထွက်ပါဘူးပြီး5နှစ်ကော့ဆိုင်6နှစ်ရခုဆိုင်9နှစ်နာနာဆိုင်ပဲရှိတယ်ရှိချိဆိုင်မရှိပါဘူးနာနာဆိုင်ပဲသုံးရပါမယ်10နှစ်ဟတ်ဆိုင်ဖြစ်သွားပါပြီအတန်လေးစောင့်ပြီးထွက်မယ်ဟတ်ဆိုင်9နှစ် Q ဆိုင်10နှစ်ဆိုရင် just ဆိုင်ဟိုမှာစအသေးလေးနဲ့အတန်စောင့်ပြီးထွက်ထားတယ် just ဆိုင်ပြီးဓမ္မတော့မဟုတ် just ဆိုင်လို့လည်းထွက်ပါတယ် just ဆိုင်တော့မဟုတ် just ဆိုင်နှစ်ခုစလုံးသုံးပါတယ်ရမယ်နော်ပြီးနောက်တစ်ခုက17နှစ်ဆိုတော့ ju is ဆိုင်လို့တတ်ထွက်မယ်17နှစ် ju is ဆိုင်အမှအသက်20ကိုကြတော့ train chat အနေနဲ့ဟာတာချိလို့တတ်ထွက်ပါမယ်ရမယ်နော်အဲ့တော့17နှစ်ပြီးတော့17 13 14 15 16 17 18 19ထိကအပေါ်ကအတိုင်းပဲ ju is ဆိုင် ju nit ဆိုင် ju san ဆိုင်အဲ့လိုသွားမယ်အသက်20လဲကြရောဟာတာချိလို့တန်ထွက်ပါမယ်မိကျူးဆိုင်လုံးဝမထွက်ပါဘူးအသက်20ကိုဟာတာချိလို့ပဲခေါ်ပါတယ်စားလေးပြပေးတာပါတယ်အဲ့တော့ပြီးရင်30ကစန်ကျူးဆိုင်40ဆိုရင်ယွန်းကျူးဆိုင်50ဆိုရင်ကော့ကျူးဆိုင်အဲ့တော့ဘယ်နှစ်လဲလို့မေးချင်နန်းဆိုင်နဲ့ပဲပြီးပါမယ်ရမလားရမနော်အဲ့ဆိုရင်မိနာဆန်ဒီဟာလေးတွေကအသက်အရေအတွက်တွေပြီးရင်နိုင်မိနစ်တွေကိုခေါ်ဝေါ်တွေကိုနားလည်မယ်လို့ထင်ပါတယ်နားလည်ဆိုရင်ဒီဗီဒီယိုရဲ့အောက်မှာ comment လေးကို yes လို့မှတ်ပေးပါနားမလည်တာရှိတဲ့အချိန်ပြင်ပေးလို့ရပါတယ်じゃあ皆さん、あそこでビデオを見てもらいましょう。また会いましょうね。バイバイ。